अलावा ओके तुमने जो जो लेने नहीं बा लेने में भी ये नहीं बा मरो जो ये था चावी तो तेंजी ये काम वाले तो मुझे यहाँ चाय लो मकान जाया हो तो तारे लो चाय नहीं बोल तमे यही बीजी है यहाँ उतने से जिने कार के लिए मापा है गाँव ले उतने से जिने तमे बटेना ने चलो रो सेशन हारे चाहिए माँ पीपी जिन टेंसी बियो เล่จ้ะยောက်ล่ะแหละหาเลยบ่เนาะだแม้อเล่จ้ะส่วนแม้แหละไต่ส่ายน่ะบาเนี่ยไต่ส่ายเลยจนเราม้วนนี่เนี่ยไต่ส่ายตะลาไปซะจ้าวันนี้เต็มมาจนเราม้วนนี่ตะลาไปซะจ้าวันนี้เนาะอ๋อโอเคไล่ละไล่ก็ไล่ก็โนเลนเนี่ยพี่จะจ่าได้ค่ะเอาลงอ่ะเนาะเอ๊ะแจ้มแหละยังแหละตะแกไอ้หลูดีไกด์เตอร์เนี่ยแหละกดทุ่งกูเนี่ยอวนกวนจาผิดเลยโหละคันซ่าได้พี่เฮาได้ยังนี่แหละกวนๆห่ามตัวเนาะ တကယ်တကယ်တကယ်ကျန်ကျန်ရရန်ကိုးနေလဲတကယ်စားရတယ်နော်ကိုးနေလဲတကယ်စားတာတွေ့ရတယ်ဒီရိုက်တာကျွန်တော်တို့စိန်ကုန်မှုပဲဘာလို့လဲဆိုတော့ကျွန်တော်တို့ကမော်ရယ်ကနေပြီးတော့လာတယ်မော်ရယ်ကမှာစုတွေရလာတယ်အားကြည့်လိုက်ရင်ပြိတ္တကအသားဖြူဖြူအယံမြင်မြင်စမတ်ကြကြအာတန်တန်ပြန်ပြန်အဲ့လိုမျိုးပုံစံမျိုးမြင်တဲ့အတွက် တော်တော်များများဗာပြောကြလဲဆိုတော့စင်းရဲသားခန်းတို့ဒီလိုမျိုးပုံစံမျိုးကိုဟိုဒီလိုမျိုးပုံစံမျိုးကိုရိုက်လို့မရတော့ဘူးပဲထင်ကြပါဘောနော်ရိုက်လို့မရနိုင်ဘူးဒါမျိုးကရိုက်တာဆိုရိုက်လို့မဖြစ်နိုင်ဘူးလို့ထင်တာဒါပေမဲ့ကျွန်တော်တို့ကတော့တရုပ်ဆောင်ကောင်းဖြစ်ရှင်တဲ့အတွက်ဒါမျိုးကိုပြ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 ဒီဇက်ကွက်ကိုလုံနိုင်အောင်စူးစမ်းရပါဘောနော်စူးစမ်းပြီးဒါလည်းလုတ်ခဲ့တာပါလို့ပြောဟုတ်
ဆန်လေအဲရမ်းမိုက်တယ်ဆက်ကိုမသိပါဘူးဒါမဲ့လေဒီလာဒါမဲ့စမိန်နဲ့တိုက်တာမကောင်ဟုတ်တယ်ပြီးခဲ့101ဟိုမှာမကျင်တဲ့ချက်တွေရှိပြီးတော့သူကဒီကားမှာဝင်တိုက်တယ်သူကနှစ်ကားအဲ့လိုမျိုးပတ်ပတ်ဝမ်ပတ်တူဖြစ်နေသူတူတူဟုတ်အဲ့ဒါလည်းဟုတ်တယ်ခက်တကနာပဲเนาะတကယ်ကိုဝင်တိုက်ခိုင်းတာဥစတီကလည်းအနောက်ကတကယ်လုံးလာပြီးပြင်လာပြီးတိုက်ပြီးဆိုဟမ်တကယ်တော့စပိန်စီးတယ်ဒါပေမဲ့တိုက်ချပေးလိုက်တယ်ကိုလည်းနာကိုလည်းတကယ်လုံးဝစပိန်ကလူတော့လဲကြပါဆိုတော့လေမမရရပဲဟုတ်နောက်ပါဆိုကိုတို့ကိုတပိုက်တဲ့အခန်းလေးဆိုတော့လည်းချစ်စာကောင်းတယ်แต่ว่าแกเอาปุ๊ดซะเล่ป่ะเออเออเงยอ๋อลุกทาป่ะเนาะเออเงยมาเลยป่ะแต่แกเล่นเงยมาดีเออเนาะไอ้เนาะเงยดิเออๆๆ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 
လို့ပဲအဲဇမီပုံစံအဝိစားပုံစံပေါ့နော်အပြင်အပြင်စင်လေးဆိုတော့ငယ်တော့ပဲကိုကတေးသေးလေးဆိုတော့လေပို့ပို့တူသွားငယ်ရနဲ့အဲ့လိုဆိုတော့ကိုကစစ်ပြာပို့ကြတယ်စစ်တဲ့ပတ်သက်လားကိုတုံးကောအာဘယ်လိုသောက်ဘယ်ရောက်လဲအစ်နဲ့ပတ်သက်လာကြအောင်ဩအနုပညာနဲ့ပတ်သက်တာလားလို့အစ်နဲ့ပတ်သက်တာတဲ့အာအစ်နဲ့ကတော့အစ်နဲ့ကကျွန်တော်မသိဘူးဗျအဲသောက်တော့ပါဟုတ်တယ်အစ်ချစ်ကြောင်းနေနားမလဲဘူးဖြစ်နေတယ်ဟောဟောဒီလိုပါနားမလဲသေးဘူးဒီလိုတော့ပုံပြီးရောဟုတ်ကျွန်တော်တို့တွေကမော်ဟုတ်တယ် bright တဲ့မော်ဒယ်အလုပ်တွေကနော်မော်ဒယ်အလုပ်တွေကစုံမှုတယ်မော်ဒယ်အလုပ်တွေကကျွန်တော်တို့ကစုံမှုတယ်ဒါဥချိုစီမှလည်းစုံမှုတယ်ဆိုတော့ဒါအာပြောစရာမလိုတော့ဘူးကိုမောင်တော်ကြီးလိုဖြစ်နေပြီဆိုတော့လေကားရိုက်တွေလည်းစုံတယ်နယ်တွေဆိုလည်းတူတူထွက်ဘူးတယ်ဆိုတော့ bright တဲ့အလုပ်တွေလည်းလုပ်ခုတယ်ဆိုတော့ဒါပြောစရာမလိုပါဘူးအရန်ကောင်းတဲ့ညီမလေးပါပဲအဲကိုထုံးကအေးတယ်ဟိုကလေးကအဲ့ဒီမော်ဒယ်လုပ်ကလေးကထင်တာပဲကျွန်တော်အေးတယ်ကျွန်တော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 ်ကျ
တတွေ့ဘူးမတွေ့ဘူးเนาะလုံးဝမတွေ့တကယ်မတွေ့ဘူးတကယ်မတွေ့ဘူးတကယ်မတွေ့ဘူးတကယ်မမြင်ဘူးအဲသူလည်းတော့တယ်ဟောညောင်တော့အချိန်မှအရင်လှုပ်ရတဲ့လေဟမ်အဲ့လိုမဟုတ်ဘူး။ तू တော်တော်တယ်ပြောမှဆိုသူလုံးဝမသိရဟုတ်ကို့လိုပဲ။ဩ Okay အပင်းရပြတဲ့ရေချေးတွေတမာတယ်ဒီကားလေးကတော့ဖြည်းဖြည်းချင်းတန်းစီပြီးတော့လာရတာပေါ့နော်တန်းစီစနစ်လေးနဲ့ကျွန်တော်ဖြည်းဖြည်းချင်းလာရတဲ့ကားလေးဖြစ်တဲ့အတွက်ပြတဲ့တွေလာပြီးတော့ပို့ပြီးတော့အပင်းစီကြပါတယ်ကျွန်တော်တို့ဒါနှစ်တွေလည်းကြာနေပြီရိုက်ထားတယ်ပြီးတော့အချိန်ကလူရန်စားဘွားလေးကိုလည်းပြည်ပြင်းအောင်ကျွန်တော်ကိုလည်းတုပ်ဆောင်ထားတယ်ပြီးတော့ဒရိုက်တာပေးခြင်းနဲ့ရက်တာတွေလည်းပို့လင်းအောင်လှုပ်ထားတယ်ပေါ့နော်အဲ့ဒီအတွက်လည်းလာပေးပါအောင်ပြီးတော့ဒီကားထဲမှာပါတဲ့ဇက်ဝင်ခန်းတွေအားလည်းကျွန်တော်တို့ပြည်ပြင်းဟိုရုပ်ရှင်ရိုက်တယ်လို့မဟုတ်ပါနဲ့တကယ်ကိုအစစ်တွေရိုက်ထားတာစပိန်နဲ့တိုက်တဲ့ခန်းဆိုတော့ကျွန်တော်အစ်လုံးဝညီမလေးဝင်တိုက်အာမနာနဲ့ပေါ့လေဘာလို့လဲဆိုတော့တယောက်တယောက်အာနာနဲ့ဟိုကီယာရေးဆပ်ပုံကလည်းဟိုမထိပဲနဲ့လဲသွားဆိုတာဟိုရက်တာမရသေးဘူးသိရမလားဒါဆိုတိုက်ချလိုက်တဲ့အကက်ကဒီထွေးလာမှလည်းပါပါဒုံးဆိုလွင့်အောင်လွင့်ထွက်သွားကွာဘေးတိုက်လည်းရှက်တိုက်တာမဟုတ်ဘူးသူကနောက်တက်တက်ကိုပိတ်တိုက်ပြတာအဲ့လိုမျိုးကြီးပေါ့နော်အဲ့လိုမျိုးဆိုတော့တိတိမိမိပဲတိုက်တာကျွမ်းတယ်အဲ့လိုပြီးရင်သူကစငိုတာအာပြီးတော့နောက်မမေရတော့ဒီပါရိုက်ခံရတဲ့စင်းနေပေါ့နော်ဒီထဲမှာပါတယ်အဲ့စင်းနေလေလုံးဝအစစ်ရိုက်တာတကယ်အထီးရိုက်တာတကယ်ကိုအထီးရိုက်တာဒါတော့မမေရပါကျန်တဲ့ကားရတော့ဟိုအဲ့လိုမျိုးမရှိဘူးပေါ့နော်ဒီကားမှာတော့ဒါကျွန်တော်တို့မမေရရပဲဒါမဆုချိုင်းကိုလည်းမဆုချိုင်းကတော့မရိုက်ရဘူးအမမရိုက်ရင်ပူဆိုးမယ်နော်နှစ်ခါသုံးခါပြစ်ကုန်မယ်အမတိတိမိမိပိုင်ပိုင်နဲ့နဲ့ရိုက်ပလိုက်ဘာမှဖြစ်ဘူးကျွန်တော်လည်းဘာမှမဖြစ်ဘူးရိုက်ဆိုအဲ့လိုမျိုးရိုက်ခိုင်းတာအဲ့ဒီကမှာဆိုတော့တော်တော်ဟိုဘယ်လိုပြောရမလဲကျွန်တော်တို့ဟိုအနာခံရသလောက်ထိထိမိမိလုံးနိုင်သလောက်ကိုဒီပိတ်သားပိတ်ကားပုံမှာပြိတက်တွေမြင်ရတဲ့အကက်ကလည်းထိထိမိမိပါပဲဘာလို့လဲရိုက်ချလိုက်တဲ့အချက်ကဒီရလေလိုရိုက်ချလိုက်တာလိုလိုအရေးကိုတော့ရိုက်ချတဲ့ဒီ force ကအဟာဒီဘက်တံပြန်တုံတုံဝိုင်းဟိုင်ပါပါတယ်လို့ဆိုလို့ဒါထိထိမိမိပါပြိတက်တွေလည်းမြင်ပါလိမ့်မယ်လို့ဟုတ်အဲဒီကလေးကဟိုတကယ်ကိုဟာတာလေးတွေလည်းပါတယ်တကယ်ကိုပေါ့နော်ဘူးစုတရစရာလေးတွေအကိုယ်တိုင်တော့မှဒီဈေးကြီးကိုသွားလဲခြင်းနဲ့စိတ်တည်အောင်ဖြစ်တယ်ပေါ့နော်အတကယ်ကိုရာသဆောင်ပေးတဲ့ရုပ်ရှင်ကားကြီးဖြစ်တဲ့အတွက်လာရောက်ပြီးတော့လည်းကြည့်ပေးပါဝင်းရံပေးပါဝေဖန်ပေးပါလို့ပဲဖိတ်ခေါ်ချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်2016ခုနှစ်5လပိုင်းရရိုက်တာအဲ့လိုငါဒီလိုပေါ့ကျွန်တော်ခိုးဆိုလူနိုက်တို့ပါတို့ရိုက်ပြီးတဲ့နောက်ပိုင်းမှာပေါ့ဟိုဟာဟိုဝိညာဉ်ကာကြိုးတို့ပေါ့ရိုက်ပြီးတော့နောက်တဲ့ပုံစံလေးတစ်မျိုးပြောင်းရိုက်မယ်ပေါ့နော်အဲ့လိုစိတ်ကူးပြီးတော့ဟိုသီရိမင်္ဂလာဇီအကြောင်းကိုနည်းနည်းလေ့လာမိတယ်လေ့လာမိတဲ့အခါကျတော့သီရိမင်္ဂလာဇီဟာလူမိုက်တွေပေါ်တယ်ဘာဖြစ်တယ်ညာဖြစ်တယ်လူတွေအဲ့လိုတွေပြောနေကြတော့ဟိုကိုကိုတိုင်သူကလေ့လာတဲ့အခါကျတော့သီရိမင်္ဂလာဇီအမတန်ချစ်ဖို့ကောင်းတာပဲအရန်ပျော်စရာကောင်းတဲ့အကြောင်းအရာကိုသွားတွေ့တယ်သွားတွေ့တော့အဲ့မှာဆိုတော့ဥတုတ်ကြီးဆိုတော့ပုဂ္ဂိုလ်ကြီးတယောက်ကိုတွေ့တယ်သူဆိုရင်ကလေးက73ယောက်ရှိတယ်ဒီဈေးမှာလင်မယားနှစ်ယောက်ကဈေးရောက်နေအဲအဲ့လိုမျိုးလေးတွေပေါ့အကြောင်းအရာတွေတွေ့တဲ့အခါကျတော့ဟာဈေးကတကယ်ချစ်ဖို့ကောင်းတဲ့ဈေးကိုဘာကြောင့်သူတို့မကောင်းပြောတာလဲဒါလေးတော့ငါဇလန်းလုံးရင်ကောင်းမှာပဲဆိုပြီးစိတ်နဲ့ကျွန်တော်လှုပ်ဖြစ်သွားအဲ့ဈေးတွေကလူတွေအကြောင်းအရာလေးတွေပေါ့ဟုတ်ကဲ့ပါတော့သူကြတာကကိုကိုတဲ့ကောင်းဖြစ်ဆိုလို့ရှိရင်ဒီစီးရီးယားတဲ့ကြပ်ကူပုံစံပေါ့ကူနေထိတာပေါ့ကူအဲ့ဒါတို့ကျွန်တော်ကတ်စတင်ကျွန်တော်ကဒီဇက်ကိုပဲဦးစားပေးလိုက်တာပေါ့ဟီးရိုးတွေလှုပ်လိုက်မယ်ဆိုရင်တကယ်နာမည်ကြီးဟီးရိုးဆိုရင်ဒီဇက်ကောင်မပေါ့မှဆိုရင်တာနဲ့အဲသူတို့ကျွန်တော်ရွေးတယ်ရွေးပြီးတဲ့အခါကျတော့ကျွန်တော်မိတ်ကပ်နဲ့ဘာနဲ့ပြင်ဆင်ပြီးတော့မှဒီဇက်ကောင်ဖြစ်သွားအောင်ကျွန်တော်အတက်နိုင်ဆုံးတော့စူးစမ်းပြီးလှုပ်ထားတာပေါ့အခုကြီးတဲ့ပြည်သက်တဲ့မိတော့လဲသူတို့ဟိုကြိုက်တယ်လို့တော့ပြောပါအဓိကဒီကားကိုလို့ဆိုရင်ဒီရဲ့ဘဝလို့အဓိကတော့ကျွန်တော်ဒီသီရိမင်္ဂလာဈေးပေါ့ဒါအခုဆိုရင်ဒီစာနယ်ဇင်းမီဒီယာညကမွန်မားအနေနဲ့တဆင့်ကျွန်တော်တို့ကျေးဇူးတင်စကားပြောချင်ပါတယ်ဘာလို့လဲဆိုတော့အဲ့ဒီသီရိမင်္ဂလာဈေးတဈေးလုံးမှာရှိတဲ့အဲဈေးသူဈေးသားတွေအားလုံးကဒါကျွန်တော်ကျေးဇူးရှင်လို့ပြောလိုက်တာဘာလို့လဲဆိုတော့ဒီစကားကိုကျွန်တော်ရိုက်မယ်ဆိုပြီးကျွန်တော်တစ်ပတ်လောက်သွားလေ့လာတဲ့အချိန်မှာသူတို့ကကျွန်တော်ကိုမတိတာတွေရောတိတဲ့အကြောင်းအရာတွေအကုန်လုံးကာကနနာပြောပြတယ်ပြီးကျွန်တော်လိုအပ်တာဟာတွေအစဆုံးကူညီတယ်ဟုတ်ပါဘောဈေးကိုသွားရိုက်မယ်ဆိုရင်များသောအားဖြင့်ဈေးထဲမှာရိုက်တော့မယ်ဆိုရင်လူအုံနာတို့ဖယ်လို့မရတာတို့ဖြစ်တာမဟုတ်ဘူးသူတို့ကကျွန်တော်တို့ရှူတင်တပတ်ရိုက်မယ်ဆိုတဲ့အချိန်မှာသူတို့ဘက်ကနေပြီးတော့တာဝန်ယူပေးတာရှိတယ်ဒီဈေးလုံခြုံရေးပေါ့လုံခြုံရေးဌာနကနေပြီးတော့လည်းကျွန်တော်တို့ပြင်ဆင်ပေးတယ်လို့ဈေးသူဈေးသားပေါ့အဲရိုက်နေကြတယ်စကားမပြောဘူးသူတို့ဘက်သူတို့ပြောတယ်တယ်လီဖုန်းမသုံးဘူးသူတို့ဘက်သူတို့ပြောတယ်
ဒီနေ့မကြည့်လိုက်ရတော့နောက်နေ့ရှူတင်လာတဲ့ကနောက်နေ့ရှူတင်လာတဲ့လူဒီရှေ့ကကြည့်ထားတဲ့လူကရိုက်နေပြီဆိုဖုံးပိတ်တာနော်စကားမပြောနဲ့နော်အဲ့လိုအချင်းချင်းတွေသူတို့ကူညီပေးသွားတဲ့ကကြောင့်ဒီကားလေးကျွန်တော်အဲ့မှာအစာဆုံးအေးချမ်းချမ်းရိုက်ပြတယ်ကျွန်တော်ဆယ်ရက်ရိုက်တာဈေးမှာအရန်ပျော်ဖို့ကောင်းတယ်အဲ့လိုကျွန်တော်အခုကြည့်တော့ကတော့ကျွန်တော်ကြိုက်တယ်ကျွန်တော်ဖြစ်တယ်လို့လည်းကျွန်တော်မှန်းတယ်ဒီကားလေးကတော့ပြည်သက်တယ်ပါဒီကားအမြဲတမ်းကျွန်တော်ရဲ့ပြည်သက်တွေကိုကျွန်တော်ပြောနေကြစကားပါကျွန်တော်ရဲ့ကျေးဇူးရှင်မိသားစုပြည်သက်စီကိုကျွန်တော်ဒီဇကားလေးနဲ့လည်းထပ်ပြီးတော့ကျွန်တော်ဟိုမိတ်ဆက်တာပါဒီဇကားပါလဲဆိုကျွန်တော်တို့အခြေခံလူတန်းစားအခြေခံလူတန်းစားဆိုတာကျွန်တော်ကိုယ်တိုင်လည်းအခြေခံလူတန်းစားတယောက်ပါအဲ့တော့ကျွန်တော်တို့ရဲ့မိသားစုဝင်ဖြစ်တဲ့ဒီတိတိမင်္ဂလာဈေးမှာအဟလာဈေးရောင်းနေတဲ့ဈေးသူဈေးသားတွေရဲ့ဘဝတွေဟာပျော်ရွှင်မှုတွေရှိသလိုစိတ်ဆင်းရဲမှုတွေရှိသလိုသူတို့မှာအခက်အခဲတွေရှိသလိုဒီဟာတွေအားလုံးကိုကျွန်တော်ကပြန်ပြီးတော့ဇလန်းလေးတပုတ်အနေနဲ့မျှဝေလိုက်တဲ့သဘောပါအဲ့တော့ဒီဇာကားလေးကိုလည်းလာရောက်ကြည့်ရှုပြီးအားပေးပါလို့ဖိတ်ခေါ်ချင်ပါတယ်အမေကြောင့်မို့တန်မဏိနှင်းစီရိုက်နေတယ်အခုဒီနေ့ရှူတင်ပြန်စတယ်ပေါ့ဂျာရက်မှာ15ရက်နားတယ်အလင်းအောင်ရဲ့ body ကိုဝိတ်ချဖို့အတွက်15ရက်နားတယ်ဒီနေ့ရှူတင်ပြန်စတယ်မနေ့ပြန်မေမျိုးပြန်တက်ရမယ်ဒီကားကမေမျိုးမှာဆက်ပြန်ရရမှာပါမရှိပါဘူးခင်ဗျအနားနေတယ်ဟုတ်ကဲ့2019ရဲ့ပါဥပဒေဒီအော်ဒီကဲတဲ့ကားညာရေးရှိတယ်ဟုတ်2019ရဲ့ပါပုံစံတကယ်တဲ့ကားတွေကားတွေအဓိကစေတအားဆိုအကုန်အားရပါတယ်ကျွန်တော်အားရတယ်ဒါပေမဲ့ပရိသတ်အားမရတဲ့ကားတွေတော့ရှိမှာပေါ့နော်အဲ့အတွက်လည်းတောင်းပန်ပါတယ်ကျွန်တော်ပရိသတ်အားမရတဲ့ကားမျိုးနောက်ဒီထက်ပို့ပြီးတော့ပရိသတ်ကျွန်တော်ဘုံမှာဂျင်းနေမှုရှိအောင်ကျွန်တော်စူးစမ်းပါမယ်လို့ဟုတ်ကဲ့ပါအခုတော့ခုတော့ပါဒီစကားတွေစကားတွေတက်ပို့ပြီးစိတ်စိတ်လေးလေးလို့ပြင်လာတယ်အဲ့တော့ကစားပါလို့ရှိရင်ဒီတော့ဆိုလို့ရှိရင်ကားတွေကတော့တကယ်ကားတွေကလည်းစောက်ရတယ်။ဟိုအဲ့ဒါကလည်းပါလဲဆိုတော့ကျန်တော့ဒါတလောက်ပဲကျန်တော့တာကိုတင်ရမယ့်ကားတွေကလည်းတလောက်ပဲကျန်တယ်။အဓိကကမင်းသားမင်းသမီးကြီးကားတွေပဲများတာပေါ့နော်။ရှာရှာပါပါဒီ2016မှာဒီကားလေးဆိုတာတန်းစီပြီးထွက်လာတဲ့ကားလေးတွေပေါ့။ဟိုမှာထွန်းထွန်းနဲ့ရိုက်ထားတဲ့ကားလေးတွေပဲပြင်းမိန်တော့ပါဆိုလဲဒါခေတ်ကာလကိုကျွန်တော်ဒီပြင်းမှုဆန်ရာတွေပဲကျူကျော်မဲ့ကိစ္စတွေရိုက်ထားတယ်မတက်လာသေးဘူးပေါ့နော်။စောင့်ပါမယ်။ဒါရသလောက်ကိုကျေးဇူးတင်ရမှာပေါ့လေ။အလောက်တိမကြည့်ပါနဲ့ကျွန်တော်ကဟိုပါလေကျွန်တော်ကဟိုပါလို့ဆိုကျွန်တော်ကဇာကားတွေကလေအကယ်ဒမီတန်းဝင်လောက်တဲ့ကားမရှိဘူးဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအုံအုံတိုင်းတိုင်းများတဲ့ခါကျတော့ကျွန်တော်ကားတွေကဒီလိုခန်းစားပြီးတော့ဟိုကြည့်လို့ရတဲ့ကားမျိုးမဟုတ်ဘူးလေဒါပေမဲ့လက်ရှိဟိုရှေ့မှာရိုက်ခဲ့တဲ့ကျွန်တော်ညီကောင်မတွေဟလာသူတို့ကားတွေဆိုလဲဒါကျွန်တော်ကိုယ်တိုင်လည်းကြည့်ပြီးဂျင်းနေခဲ့တဲ့ကားတွေပေါ့နော်အဥပမာဒဇိုင်းလိုကားမျိုးဟလာနောက်အဲဘာလိုကားမျိုးနောက်ရှိပါသေးတယ်ဟိုပွင့်သိင်္ဂီစွာရိုက်တဲ့ကားမျိုးတွေနောက်ဟိုဒီတခြားအမှုပညာရှင်တွေအရန်ကောင်းပါတယ်အဲ့ဒါတွေကခန်းစားလို့လည်းကောင်းတယ်လေအခုလောလောဆယ်ဆိုတဲ့ခြီလိုကားမျိုးပေါ့ကျွန်တော်တို့ဟာကျတော့အဲ့လောက်ကျွန်တော်ဟာကျတော့အလုပ်ဟာမျိုးပေါ့လုံးတိုင်းတိုင်းဆိုတော့ဒီအကယ်ဒမီခန်းစားလို့ရတဲ့ဥစ္စာမျိုးပေါ့အခုနောက်ဟိုမျိုးကကောင်းတယ်အဲ့ဒါမျိုးတွေရဖို့များမယ်လို့လည်းမျှော်လင့်မိတယ်ရပါစေလို့ဆုတောင်းပါဟုတ်ကဲ့ပါအရင်ကတည်းကကြားနေဆိုတဲ့ဟိုပြည်သားကားတွေပါလေခင်ဗျာအဲ့ကြောင့်ကျွန်တော်မရနိုင်ဘူးပြောတာလေကျွန်တော်ကနည်းနည်းပါပါတော့မီးတယ်ဒါအမှန်တိုင်းပြောတာလေအဓိကတော့ကျွန်တော်က entertainment ပဲပါကျွန်တော်ရဲ့အခြေခံလူတန်းစားကိုကျွန်တော်ဇာကားလေးတက်မှာကျွန်တော်တွန်းနေရင်နဲ့ကျွန်တော်ဇာကားဆအောင်ကြည့်ပြီးတဲ့အချိန်မှာပပလေးတစ်ခုလောက်ကျွန်တော်အတီလေးတစ်ခုပေးသွားမယ်အဲ့လိုစိတ်နဲ့ပဲကျွန်တော် entertainment တစ်ခုအနေနဲ့ပဲတွန်းနေတာဖြစ်တဲ့တဲ့ကြောင့်ဟိုမိညမ်းကိုလည်းတသက်လုံးလုံးမယ်လို့တော့မဟုတ်ပါဘူးဟိုကျွန်တော်ဟိုဒါဘာလို့လဲဆိုကျွန်တော်ပုံမှန်လေးပြောရင်ကျွန်တော်တို့ကဟိုចောင်းစင်းနေမဟုတ်တဲ့အတွက်ကြောင့်ဟိုကိုတိတဲ့တက်တဲ့မြင်တဲ့အရာဝတ္ထုလူတွေပေါင်းဆက်တာလုပ်တဲ့အတွက်ကြောင့်ဟိုမိញမ်းလို့ကျွန်တော်အဲ့လိုတိတာရှိခိုင်းလဲကျွန်တော်ခွင့်လွတ်ပေးပါလို့လဲအကျိုးပြီးတော့တောင်းပန်ထားကြည့်ပါတော့မရှိပါဘူးကျွန်တော်ကတော့ခုနလိုမျိုးပေါ့အကယ်ဒမီဇာကားဆိုပြီးတော့ကျွန်တော်တို့အနုဟိုဟာပေါ့ဒီဟိုပညာအဲ့လိုပေးမယ်ဆိုတော့အမှုပညာတဲ့စာရင်အဲကျွန်တော်တိထားတဲ့ခုနဒီအခြေခံလူတန်းစားကိုအခြေခံလူတန်းစားကိုကျွန်တော်တိတဲ့အမှုပညာလေးတွေနဲ့ပပလေးပေးသွားမယ်ပေါ့အကယ်ဒမီဆိုတော့ဟိုဟာပေါ့လေလူတိုင်းတော့လိုချင်ကြတာပေါ့ဒါပေမဲ့ကိုမမရတာကိုမမရအောင်ဆိုတော့ကိုမမလုပ်တတ်တာဒီအကြောင်းအရောလေအဲ့လောက်တိလဲကိုကမရအောင်ပေါ့နော်အဲ့တဘောပြောဟာဒီ2020ကနေစပြီးကျွန်တော်တို့ဟိုကျွန်တော်အခုနောက်ဆုံးရိုက်တဲ့ကားလို့ပေါ့ကျွန်တော်တို့တွေရဲ့ဘဝတွေအားလုံးဟာ2020ကနေစပြီးတော့ပျော်ရွှင်ချမ်းမြေ့တဲ့ဘဝတစ်ခုရောက်ပါစေလို့လည်းဆုတောင်းပါတယ်ရောက်လည်းရောက်လာပါကျေးဇူးများတင်ပါတယ်